္ဂလာပါခင်ဗျာ။နိုဝင်ဘာလ18ရက်နေ့နောက်ဆုံးရကမ္ဘာသတင်းတွေကိုကျွန်တော်စိုင်းခင်တွေကတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့မှာတော့ယူကရိန်းရုရှားစစ်ပွဲနောက်ဆုံးရသတင်းတွေ၊အီဘတ်မှာဘေးထွက်နေရတဲ့ဘိုင်ဒန်၊ဘင်္ဂလားဒေ့ရှ်ရာဖြတ်အစိုးရရတရားပြည့်မိန်ကွန်းစတဲ့ထိပ်တန်းသတင်းတွေရှုစားကြမှာပါ။ဖိလစ်ပိုင်ကိုတလအတွင်း6လုံးမြောက်တိုင်ဖုန်းဝင်ရောက်မှု၊အယ်လွန်မတ်စ်ကိုဆဲလိုက်တဲ့ဘရာဇီးသမ္မတဂရော UFC Heavyweight Champion လူပွဲ၊စပိန်စကားမတက်တဲ့စပိန်ဆက်ခရီဘယ်ကမ္ဘာချန်ပီယံသတင်းတွေလည်းတင်ဆက်ပေးမှာဖြစ်ပါတယ်။ရုရှားဘက်ကမြောက်ကိုရီးယားတပ်တွေဝင်တိုက်ခဲ့ပြီးမှာရုရှားနိုင်ငံအတွင်းပိုင်းအထိအမေရိကန်လုပ်လက်နက်တွေနဲ့တိုက်ခိုက်ဖို့အမေရိကန်အစိုးရကခွင့်ပြုပေးလိုက်ပါတယ်။အီဘတ်ထိပ်သီးဆွေးနွေးပွဲမှာတရုတ်လွှမ်းမိုးနေခဲ့ချိန်မှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ဟာစူပောင်းဓာတ်ပုံရိုက်ရမှာရောအရေးပါမှုအရာပါဘေးရောက်နေခဲ့ပါတယ်။ဘရာဇီးသမ္မတဂရောဟာလူမှုကွန်ရက်ပေါ်ကသတင်းအမှားတွေနဲ့ပတ်သက်ပြီး X လူမှုကွန်ရက်ပိုင်ရှင်အယ်လွန်မတ်စ်ကိုဆဲဆိုခဲ့ပါတယ်။ရုရှားနိုင်ငံအတွင်းပိုင်းအထိအမေရိကန်လုပ်လက်နက်တွေနဲ့တိုက်ခိုက်ဖို့အမေရိကန်အစိုးရကခွင့်ပြုပေးလိုက်ပြီဖြစ်တယ်လို့တာဝန်ရှိသူတွေနဲ့သတင်းရင်းမြစ်တွေကိုကိုးကားပြီးတော့ရိုက်တာသတင်းဌာနကဖော်ပြပါတယ်။ဒါဟာယူကရိန်းရုရှားစစ်ပွဲရက်တထောင်ပြည့်ကန်နေမှာဝါရှင်တန်ရဲ့ကြီးမားတဲ့မူဝါဒအပြောင်းအလဲဖြစ်ပါတယ်။လာမယ့်ရက်ပိုင်းအတွင်းမှာယူကရိန်းဘက်ကပထမဆုံးအကြိမ်တာဝေးတိုက်ခိုက်မှုလုပ်ဖို့စီစဉ်နေတယ်လို့မီမဖော်လို့တဲ့သတင်းရင်းမြစ်တွေကရိုက်တာကိုပြောပါတယ်။ဒီလိုတိုက်ခိုက်ခွင့်ရဖို့ယူကရိန်းသမ္မတဗိုလိုဒီမာဇယ်လန်စကီးကတောင်းဆိုနေတာကြာပြီဖြစ်ပါတယ်။ဒါပေမဲ့အမေရိကန်သမ္မတဖြစ်လာမယ့်နှစ်ဇန်နဝါရီ20မှာဒေါ်နယ်ထရန့်တကြောပြန်တာဝန်မယူခင်နှစ်လအလိုမှာမှခွင့်ပြုချက်ရတာဖြစ်ပါတယ်။ရုရှားကအင်အားဖြည့်ဖို့မြောက်ကိုရီးယားကြီးတဲ့တွေပါတုံးလာတဲ့အပေါ်တုံ့ပြန်တဲ့အနေနဲ့အခုလိုခွင့်ပြုပေးတာဖြစ်တယ်လို့ဆိုပါတယ်။ဇယ်လန်စကီးကတော့တိုက်ဖို့ခွင့်ပြုချက်ရပြီလို့မီဒီယာတွေကရေးကြပေမဲ့တိုက်ခိုက်မှုတွေကိုစကလုံးနဲ့လောက်ရတာမဟုတ်ကြောင်းဒုံးကျည်တွေကပဲစကားပြောတော့မှဖြစ်ကြောင်းတုံ့ပြန်ထားပါတယ်။ဒါနဲ့ပတ်သက်ပြီးတော့အင်ဂျီရောနဲ့အမေရိကန်နိုင်ငံသားကြီးဌာနကတော့ဖတ်ချက်ပေးဖို့ညှင်းထားပါတယ်။ရုရှားအထက်လွှတ်တော်နိုင်ငံရေးရာကော်မတီဒီမိုကရက်ဗလာဒီမီယာဇာဗာရော့ကတော့အခုလိုခွင့်ပြုပေးလိုက်ရင်တတိယကမ္ဘာစစ်ဖြစ်သွားလိမ့်မယ်လို့တုံ့သက်ပါတယ်။ယူကရိန်းရဲ့နိုင်ငံဖြစ်တည်မှုပါအဆုံးသတ်သွားမယ်လို့လဲရုရှားဖက်ဒရေးရှင်းကောင်စီဝင်အန်ဒရေးကလီရှားကသတိပေးလိုက်ပါတယ်ခင်ဗျာ။ရုရှားထိုးစစ်နဲ့ပတ်သက်တဲ့နောက်ထပ်သတင်းတစ်ပုဒ်ကိုဆက်လက်တင်ဆက်ပေးပါမယ်။ရုရှားဟာဒုံးကျည်120ဒရုန်း90တုံးပြီးယူကရိန်းနိုင်ငံတလွားကဓာတ်အားပေးအခြေခံအဆောက်အုံတွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တယ်လို့ယူကရိန်းသမ္မတဗိုလိုဒီမာဇယ်လန်စကီးကပြောပါတယ်။တိုက်ခိုက်မှုတွေဟာမြို့တော်ကီးယက်တာမကဒေါညက်လဗစ်နဲ့အော်ဒစာဒေသတွေပါအပါအဝင်ဒေသအများပြားကိုထိမှန်ခဲ့ပြီးတော့လူ10ဦးထက်မနည်းတေဆုံးခဲ့ပါတယ်။ယူကရိန်းရဲ့အကြီးဆုံးပုဂ္ဂလိကစွမ်းအင်ကုမ္ပဏီဖြစ်တဲ့ DDEK ကဘူမိအပူစွမ်းအင်သုံးစက်ရုံတွေအကြီးအကျယ်ထိခိုက်ခဲ့ပြီးဓာတ်အားပြတ်တောက်မှုတွေဖြစ်ပေါ်ခဲ့တယ်လို့ကြေညာပါတယ်။ဓာတ်အားပေးကုမ္ပဏီယူကရန်နာဂိုကယူကရိန်းတနိုင်ငံလုံးအတိုင်းအတာနဲ့အကန့်အသတ်နဲ့ဓာတ်အားပေးမယ်လို့တင်းနာနေမှာကြေညာပါတယ်။ငြိမ်းချမ်းတဲ့မြို့တွေအိပ်ပျော်နေတဲ့အရက်သားတွေအရေးကြီးတဲ့အခြေခံအဆောက်အုံတွေကိုပြစ်မှတ်ထားခံခဲ့ရတယ်လို့ယူကရိန်းနိုင်ငံသားရဲ့ဝန်ကြီးအန်ဒရီစီဘီဟာကပြောပါတယ်ဒီတိုက်ခိုက်မှုဟာယူကရိန်းစစ်ဘက်စစ်မှုကွန်ရက်ကိုထောက်ကူပေးထားတဲ့မရှိမဖြစ်စွမ်းအင်အခြေခံအဆောက်အုံကိုပြစ်မှတ်ထားတာဖြစ်တယ်လို့ယူကရိန်းကာကွယ်ရေးဝန်ကြီးဌာနဘက်ကကြေညာပါတယ်ရုရှားအကြမ်းဖက်သမားတွေဟာကျုပ်တို့ကိုအေးဆက်မှောင်မိုင်းမှုနဲ့ခြောက်ချောင်းအောင်ခြောက်လန့်နေတယ်လို့သမ္မတဇယ်လန်စကီးကဝေဖန်ခဲ့ပါတယ်ခင်ဗျာအမေရိကန်သမ္မတဂျိုးဘိုင်ဒန်ဟာပီရူးမှာကျင်းပတဲ့အေပက်ထိပ်သီးဆွေးနွေးပွဲမှာစူပောင်းဓာတ်ပုံရိုက်ရမှာတဲ့ဘေးရောက်နေခဲ့တာမဟုတ်ဘဲအရေးပါမှုအရာလဲဘေးရောက်နေခဲ့တယ်လို့ Telegraph သတင်းစာကြီးကတုံ့သက်ခဲ့ပါတယ်တေယုတ်လွှမ်းမိုးခဲ့တဲ့အာရှပစိဖိတ်စီးပွားရေးပူးပေါင်းဆောင်မှုဖိုရမ်အေပက်မှာကမ္ဘာခေါင်းဆောင်တွေစူပောင်းဓာတ်ပုံရိုက်ကြတဲ့အချိန်မှာဂျိုးဘိုင်ဒန်ဟာဘေးရောက်နေတာကအများပြောစရာဖြစ်ခဲ့ရပါတယ်အင်ရှင်ပီရူးနိုင်ငံသမ္မတဒီနာဘိုလူဝါတဲနဲ့အတူတရုတ်သမ္မတရှီချင်းမြင်ကလူစုလူဝေးရဲ့အလဲအဓိကနေရာမှာရက်နေခဲ့ပါတယ်။ဓာတ်ပုံဟာအဆင်ပြေသလိုမတ်တပ်ရက်လိုက်ကြတာဖြစ်နိုင်ပေမဲ့ဒီပုံရိပ်ဟာတစ်ချိန်ကအမေရိကန်ရဲ့နောက်ဖေးခြံဝင်းလို့မှတ်ယူခဲ့ကြတယ်။လက်တင်အမေရိကဒေသနိုင်ငံတနိုင်ငံမှာဘိုင်ဒန်ရဲ့လွှမ်းမိုးမှုရော့ကျလာတာကိုဖော်ပြရလဲရောက်တယ်လို့ Telegraph သတင်းစာကြီးကသုံးသပ်ထားပါတယ်။ဘိုင်ဒန်ဟာသမ္မတသက်တမ်းတွင်
到美国国不他妈走呢，闹送哪个来批评？布拉西嘛，肩膀的极端的太低，所以我们单眼人家问的路啦，骗你个来路。这里个人咋个懂得他玩嘞？其实因为之前哈，立马秒嘛，只要能够买购物的 Costco 个六块买，到了东北连叫人，谁敢在喷外国嘞？都要开玩嘞。比如嘛，只要六秒秒比较细腻家的路，那哪样路嘛？唐宋年代起的。现在嘞，人家目的是你来路嘞，扫码之后，比如的人啥嘛，习近平啊，一大概话题嘞。第二下，比如嘛的么搞呗，来点美国的话嘛，这个扫红西门给你多，看慢些，到了那样十四兆比例，印尼他了批吧嘞。第二下，来点美国个，大头带队，白皮人嘞，吃公家那个路线的嘞设备没，美国嘞，你多嘛，实业嘞，偷懒也起在是看的，他那目的，起两边的来路嘞，所以目的是你吧嘞，他们啊。越高外省的普遍漂亮目的，比自然呢，南美越高外段南边蜜蜂店特别嘛偏点段，比如的山西家部，平壤的嘉边苏亚高庄，我们有那个一地阿比美欧嘛，标价给娃嘞。比如的什么是，西秀、吉秀、吉秀的，多伦多的呢？啊，在十三零年月，人家的诺贝尔首先有那哈，我过了过年的嘛，嘉边苏亚股五双部，那个那江北亚基酒片。看看个呀，批吧嘞！如果我少奶奶们少少肩膀背部转，加边收下奶奶，心里呢是真的吃不消。我你就看卡里拉西亚的，平拉的是没有大一把的 BNB 八万，那个一把的这个当初你家钱嘛，有那个古路标价给了批吧嘞。如果我搞不清楚，一般一段破几段嘛批得了，标价平没。如果我亲戚啊没标那个呗，如果我呢破几本山呀，表面标了木嘞。比赛目标嘛，目的来了，表达给吧嘞。平拉的特卖嘛，特单西从五年就谁哈西那个标价是给的，三那边玻璃嘛，路头矮呀，对上个比哈西那那特对，路东头矮呀了，一点阿他妈潘西靠上看个呀嘞路嘞，就那个标吧嘞，看啥个呀都里多，第二面大木有上背部嘞，隔离背个比，二里路标上木嘞，特偏木嘞多，单位修都里个，那个第二个题，第二目。所以个三点六兆的比例说白嘞，所以我呢，快点给啥？么接那样个啥个？江南瑞五兆的三那边不下，平拉的是六来一家比老板，对标苗族，么人单目撇开话嘞。问题就谁下是那哈？都不嘛，实在个没一地罗的钱嘛，一年个特别个呀话嘞。那些钱嘛，有那五兆的加别所以不，六六套干部阿高那边没，就变江南一里六兆也嘛大，什么比撇开？多大亩奶奶里呢？越高不？少肩膀背来没有偏难的路。少少奶奶，俺那在哪地偏难奶奶路 ？Crisis Group 是应该咋嘛？懂得他玩的怎么样？菲律宾那个第一个奖品的卢州嘛，苏巴台风猛来买了一个，公牛们我独立阿姐，我要打开开枪，对呀吧嘞？他菲律宾多，德拉达加拉多，超老妙。台风猛来，撇的路，比个猛来阿古嘛嘞，路底下超车他们嘞，得送给阿比撇吧嘞。哎，猛来要，但阿尼西嘞，那边大概木嘞，无地摊做要种木嘞呢。本来第一来面在大牛体撇来嘞路，木料大看蛮多的个，特别他话嘞。比个是另一个，买了猛来哈，干点转嘞，中午稍微给他撇的，一袋农得拿一个，底下那十多买农西的路，底下话嘞。哎，蒙南大概开呀，周末嘛，这边的，你也讲的周边，上午的出，别时时开的，但是米酒里嘞，别加多的吧嘞。刘爷，上阿丹老你太呢，明年来牛肉干肉，蒙南南疆那个，加油嘛，好糊噜，看蛮好玩的。古龙庙蒙南我也木叫，因为你嘛大山那去的，丽江去山的话，别等开呀嘞。菲律宾我台风蒙南里，没加可能我要你洗吧嘞。他们买古拉砖，不是为做某地来嘛，啊不白蒙南米阿边。得前年面对亚拉卡罗，部门不好糊涂说话嘞。也比如跑边表来木呀，哎哩蒙南里哈，部门边站哪个的路，跑边嘞偏面哪里路，对呀吧嘞，怎么样？卢姆工业宝啊，昨天马云那不得了，哎，卢姆工业搬迁，埃隆马斯克，布拉西怎么那个罗个，谁说来吧嘞？有埃隆马斯克，我 não tenho medo de você, inclusive. Boa. Elon Musk. Lumu Gwende go,
စီကံထိန်းချုပ်ဖို့နဲ့သတင်းမှားတွေကိုတိုက်ဖြတ်ဖို့လိုအပ်တဲ့အကြောင်းဘရာဇီးသမ္မတကရောဂျန်ဂျာလူလာဒါဆေးဗားက G20 ထိပ်သီးဆွေးနွေးပွဲအကြိုအခမ်းအနားတစ်ခုမှာပြောကြားရင်းနဲ့အခုလိုဆဲဆိုခဲ့တာဖြစ်ပါတယ်။မိန်ကွန်းပြောကြားနေစဉ်သမောခွန်းတန်ပေါ်ထွက်လာတဲ့အခါ Elon Musk ဖြစ်မယ်ထင်တယ်လို့သူမကဟာသာနှော့ပြီးပြောကြားခဲ့ပါတယ်။အဲ့ဒီနောက်သမ္မတကရောက Musk ကိုမကြောက်ကြောင်ပြောပြီး F နဲ့စတဲ့ဇကားနဲ့ Elon Musk ကိုဆဲဆိုခဲ့တာဖြစ်ပါတယ်။ Elon Musk ကအဲ့ဒီဗီဒီယိုကလစ်ကိုပြန်မျှဝေပြီးတော့ LOL လို့ရေးသားတုံ့ပြန်ခဲ့တယ်လို့သူတို့နောက်ရွေးကောက်ပွဲမှာရှုံးမှာပဲလို့ပို့စကူပါထက်တင်ခဲ့ပါတယ်။ဘရာဇီးသမ္မတကရောရဲ့ X account အဟခံခဲ့ရပြီးတဲ့နောက် Elon Musk ရဲ့လူမှုကွန်ရက်ကုမ္ပဏီကိုတရားစွဲဆိုမယ်လို့ချိန်ချောက်ခဲ့ပြီးမှသူတို့အကြားရန်စာပွားနေခဲ့ကြတာဖြစ်ပါတယ်။ Musk နဲ့ဘရာဇီးနိုင်ငံရဲ့အမြင့်ဆုံးတရားရုံးချုပ်တို့အကြားပြစ်ပတ်ကဖြစ်ပွားခဲ့ပြီးမှဘရာဇီးနိုင်ငံမှာ X လူမှုကွန်ရက်တလားကြော်ကြာအသုံးပြုလို့မရဘဲအပိတ်ပင်ခံခဲ့ရပါတယ်။တချို့အကောင့်တွေကိုပိတ်ဖို့ဒဏ်ကြေးဒေါ်လာ5သန်းပေးဆောင်မှုဥပဒေရေးရာကိုယ်စားလှယ်ခန့်အပ်ဖို့စတဲ့တရားရုံးရဲ့တောင်းဆိုချက်အားလုံးကိုမက်စ်ရဲ့ကုမ္ပဏီကလိုက်နာခဲ့အပြီးမှာပြန်ဖွင့်ပေးခဲ့ပါတယ်။လူရေတန်း130ကျော်ရှိပြီးတော့အွန်လိုင်းအသုံးပြုမှုများပြတဲ့ဘရာဇီးနိုင်ငံဟာလူမှုကွန်ရက် X ရဲ့အကြီးဆုံးဈေးကွက်တွေထဲကတစ်ခုဖြစ်ပြီးတော့အသုံးပြုသူအရေအတွက်ဟာလည်းတန်း20ကနေတန်း40ကျားရှိမယ်လို့ခန့်မှန်းထားကြပါတယ်ခင်ဗျာ။309ကြိမ်မြောက် UFC ကိုခံပညာဘောင်းဆောင်ပြိုင်ပွဲကမ္ဘာ Heavyweight ပွဲစဉ်မှာအမေရိကန်နိုင်ငံသား John Jones က Stevie Miocic ကိုအလဲထိုးအနိုင်ယူပြီးချန်ပီယံကပတ်ကာဝင်နိုင်ခဲ့ပါတယ်ဒါဟာချန်ပီယံကပတ်အတွက်ရှင်ပြိုင်ထိုးသက်တဲ့ပွဲစဉ်တွေမှာဂျုံးစ်ရဲ့16ကြိမ်မြောက်အနိုင်ရရှိမှုဖြစ်တယ်လို့ UFC မှာလည်း22ကြိမ်မြောက်နိုင်ပွဲဖြစ်ပါတယ်လက်ရှိချန်ပီယံဖြစ်တဲ့ဂျုံးစ်ဟာချန်ပီယံအောင်ဖြစ်သူမီယိုချစ်ကိုနောက်ပြန်ကန်ကျန်းနဲ့ပွဲသိမ်းနိုင်ခဲ့ပါတယ်အသက်38နှစ်အရွယ်ဂျုံးစ်ဟာ UFC ကစားသမားဘဝကိုအဆုံးသတ်ဖို့စီစဉ်ထားပေမဲ့လည်း UFC ဘက်ကမငင်းပယ်နိုင်လောက်တဲ့ပမာဏနဲ့ကန့်လန့်လာရင်တော့80နိုင်ကြီးရှိတယ်လို့ဆိုပါတယ်UFC Heavyweight Champion နှစ်ကြိမ်ဖြစ်ခဲ့ဘူးတဲ့မီယိုချစ်ကလည်းဒီပွဲရှုံးပြီးအသက်42နှစ်အရွယ်မှာကစားသမားဘဝကိုစွန့်ခွာတော့မှာဖြစ်ကြောင်းကြေညာခဲ့ပါတယ်။ Light Heavyweight Champion ဟောင်းလည်းဖြစ်တဲ့ Jones ကသူ့ရဲ့ပွဲသိမ်းကံချက်ကိုဂန်ဝင်သရုပ်ဆောင် Bruce Lee ရဲ့ပုံစံအတိုင်းဒီနှစ်အစောပိုင်းကလေးကစတင်လေ့ကျင့်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ Bruce Lee ကပြောခဲ့ဘူးတဲ့ကံနီးသက်တောင်းတတ်ထားတဲ့လူကိုမကြောက်ဘူး။ဒါပေမဲ့ကံနီးတစ်ခုရဲ့ပေါ့အကျဉ်းသက်တောင်းလေ့ကျင့်ထားတဲ့လူကိုတော့ကြောက်တယ်တဲ့ကျွန်တော်လဲအဲ့ဒီလိုမျိုးလေ့ကျင့်ခဲ့တာပါဆိုပြီး Jones ကပြောကြားခဲ့ပါတယ်ခင်ဗျာနယူးဇီလန်နိုင်ငံကအသက်58နှစ်အရွယ်နိုင်ဂျယ်ရစ်ချက်စ်ဟာစပိန်ဘာသာနဲ့ကစားတဲ့ Sacrebel စကလုံးဆက်ပွဲမှာကမ္ဘာချန်ပီယံဆုကိုဆုတ်ခူးနိုင်ခဲ့ပါတယ်သူဟာစပိန်စကားမပြောတတ်ပေမဲ့ထူးခြားတဲ့မှတ်ဉာဏ်ကျွမ်းကျင်တဲ့နေပြူရာတွေနဲ့ပြိုင်ဘက်တွေကိုအနိုင်ယူနိုင်ခဲ့တာပါနိုင်ဂျယ်ဟာပြင်သစ်စကားမပြောတတ်ပေမဲ့ပြင်သစ်ဘာသာစကားနဲ့ကစားတဲ့Sacrebel ကမ္ဘာချန်ပီယံဆုကိုလည်းအရင်ကရရှိထားခဲ့ပူပါတယ်အခုလိုချန်ပီယံဆုထပ်ဆုတ်ခူးနိုင်ခဲ့တဲ့အတွက်မှတ်တမ်းသစ်ရေးထိုးနိုင်ခဲ့တာလည်းဖြစ်ပါတယ်ခင်ဗျာကမ္ဘာသတင်းတွေကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်ကျွန်တော်စိုင်းခင်တွေပါ